ဒီမနိုင်ငံ့ကူလာရောက်ကြမဲ့နိုင်ငံသားခီးတော်တွေအပေါ်ပြည်ဝင်ခွင့်ယာယီကန့်သက်ရက်ဆိုင်ထတာကိုအောက်တိုဘာလ30ရက်နေ့အထိထပ်မံတိုးမြှင့်တက်မှတ်လိုက်တယ်လို့နိုင်ငံကြေးရုံးကြီးဌာနကထုတ်ပြန်ပါလေကိုဗစ် -19 ကဲ့ယောကကုဆက်ပြန်ပွားမှုကိုကာကွယ်ထိန်းချုပ်တဲ့အစီအမံတွေပုံမူထိရောက်စွာဆောင်ရွက်နိုင်ရေးရှေးရှုပြီးစက်တမလ30ရက်နေ့အထိထုတ်ပြန်ထားတဲ့ကန့်သက်ချက်တွေအားလုံးကိုတက်တန်းထပ်တိုးလိုက်တာလို့စက်တမလ28ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တာပါကိုဗစ် -19 ကုဆက်ယောဂါ ပြပါကနေဝင်ရောက်လာနိုင်တာနဲ့ကုเสတ်ပြောင်း بوا တဲ့အနေရေကနေမြန်မာပြည်သူတွေကိုကာကွယ်စောင့်ရှောက်ပေးနိုင်မှုအတွေ့ထိရောက်တဲ့အစီအမံတွေကိုဆက်လက်ချမှတ်ဆောင်ရွက်နိုင်မှုအတွေ့ထက်မှန်သူမြင့်ထုတ်ပြန်လိုက်တာလို့ဆိုပါတယ်ခင်ဗျာ